Coffee ကျမ်းမာရေးကိုထိခိုက်စေလား Coffee ကကန်ဆာဖြစ်စေတယ်ဆိုတာဟုတ်လား Coffee ကခန္ဓာကိုယ်ပေါ်မှာဘယ်လိုအကျိုးသက်ရောက်မှုရှိလဲကောင်းကျိုးရောရှိနိုင်လားဘေးမဖြစ်အောင်တစ်နေ့ကို coffee ဘယ်နှခွက်တောက်လို့ရလဲစတဲ့မိခွန်းတွေအပြင် coffee နဲ့ပတ်သက်တဲ့အခြားစိတ်ဝင်စားစရာအချက်လက်တွေကိုသိဖို့ဒီဗီဒီယိုကိုအဆုံးထိကြည့်လိုက်ကြစို့ဗျာကော်ဖီရဲ့အကျိုးသက်ရောက်မှုတွေအကြောင်းမပြောပြခင်မှာကော်ဖီကိုအရင်ဆုံးသိဖို့လိုပါတယ်။ကော်ဖီကို coffee bean လို့ခေါ်တဲ့အဆီတွေကနေထုတ်လုပ်ထားတာဖြစ်ပြီးတော့ဒီအဆီတွေကိုတော့ coffee bean တွေမှာသီးတဲ့ coffee သီးတွေကနေရပါတယ်။ coffee သီးတွေကိုအင်္ဂလိပ်လိုတော့ coffee fruit ဒါမှမဟုတ်ရင် coffee cherry ဒါမှမဟုတ် coffee berry လို့ခေါ်ပါတယ်။ဟုတ်ပါတယ်သင်နားကြမမှားပါဘူး။ coffee cherry နဲ့ coffee berry ပါ။ဘာဖြစ်လို့ဒီလိုခေါ်ရတာလဲ။ကော်ဖီလို့ပြောလိုက်တာနဲ့ကျွန်တော်တို့ရဲ့မျိုးလုံးထဲမှာအညိုရောင်အစိတွေအမှုန့်တွေကိုမြင်ကြပါတယ်။တကယ်တော့ကော်ဖီသီးကဒီလိုပုံစံမဟုတ်ပါဘူး။ကော်ဖီသီးကအပင်ပေါ်မှာသီးပြီးတော့အနီရောင်နဲ့ခရမ်းရောင်ရှိတဲ့အသီးတွေဖြစ်ပါတယ်။ကော်ဖီသီးတွေမှဲ့သွားတဲ့အခါမှာအထဲကကော်ဖီဆေးကိုအချောက်ခံခြင်းလှော်ခြင်းနဲ့အခြားအဆင့်တွေကိုဖြတ်ပြီးတော့မှကျွန်တော်တို့မြင်နေကြအညိုရောင်ကော်ဖီကိုရလာတာဖြစ်ပါတယ်။ကော်ဖီမှာဘာတွေပါဝင်လဲ။ကော်ဖီမှာတော့ caffeine, chlorogenic acid လိုမျိုး antioxidant သတ္တိရှိတဲ့ဓာတ်ပေါင်းတွေ vitamin B2, magnesium စတာတွေအဓိကပါဝင်ပါတယ်။အောက်က3ခုကလူကိုအကျိုးပြုတဲ့ vitamin သတ္တုဓာတ်နဲ့ compound တွေဖြစ်ပါတယ်။ဒါပေမဲ့ကိုတောက်မဲ့ coffee ရဲ့ brand ထုတ်လုပ်ပုံ coffee အမျိုးအစားစတာတွေပေါ်မူတည်ပြီးတော့အထဲမှာပါဝင်တဲ့ပစ္စည်းတွေတခြားပမာဏအဆီပမာဏစတာတွေကွဲပြားနိုင်ပါတယ်။ဒါဆိုကော်ဖီမှာပါဝင်တဲ့အရာတွေထဲမှာမှနာမည်အကြီးဆုံးဖြစ်တဲ့ caffeine ဆိုတဲ့အရာရောကျန်းမာရေးအတွက်ဘယ်လိုသက်ရောက်မှုရှိမလဲ။ caffeine ကအတော်လေးကို strong ဖြစ်တဲ့ stimulant တစ်ခုဖြစ်ပါတယ်။မြန်မာလိုဘာသာပြန်ရရင်တော့လှုပ်ဆော်စေနိုင်တဲ့အစွမ်းတတ္တိရှိတဲ့အရာလို့ပြောရမယ်ထင်ပါတယ်။လက်ဖက်ရည်ထဲမှာလည်း caffeine ဓာတ်ပါဝင်ပါတယ်။ဒါကြောင့်ကော်ဖီတို့လက်ဖက်ရည်တို့တောက်လိုက်မယ်ဆိုရင်လန်းဆန်းလာတာတက်ကြွလာတာအိတ်ငိုက်ပြေတာအချို့လူတွေမှာရင်တုန်တာစတာတွေဖြစ်တာဖြစ်ပါတယ်။ကဖင်းကလန်းဆန်းတက်ကြွစေတဲ့အစွမ်းတတ္တိရှိတာကြောင့်ကိုလာပက်ဆီကျွဲရိုင်းနဲ့အခြားသော energy drink ဝါအားဖြည့်အချိုရည်တွေမှာလည်းကဖင်းတွေထည့်ထားတာဖြစ်ပါတယ်။ကော်ဖီထဲမှာတော့ကဖင်းကသဘာဝအတိုင်းပါဝင်တာဖြစ်ပါတယ်။ဒါဆိုရင်ကဖင်းကလူနဲ့တဲ့လားတခွန်းနဲ့ပဲဖြေရရင်တော့တဲ့ပါတယ်ဒါပေမဲ့ချွင်းချက်နဲ့အကန့်အသတ်တွေတော့ရှိပါတယ်ကျွန်တော်ဆက်ပြောပြပေးပါမယ်ကဖင်းကအုံနောက်ထဲကအဒနဆင်းလို့ခေါ်တဲ့အိတ်ချင်စေတဲ့အရာတွေကိုအစွမ်းမပြနိုင်အောင်ဟန်တားပေးပါတယ်ဒါကြောင့်ကော်ဖီတောက်ပြီးရင်အိမ်မငိုက်လွယ်တော့တာဖြစ်ပါတယ်ဒီအတွက်ညပိုင်းမတောက်မိဖို့တော့လိုအပ်ပါတယ်ဒါရင်မကသေးပဲ cerebral atrophy လို့ခေါ်တဲ့ process ကိုနှိုးဆွပေးပြီးတော့ဒါဟာအုံနောက်ထဲကဆက်ဆက်မှုတွေနဲ့အသုံးချနိုင်စွမ်းကိုမြင့်မားစေပါတယ်။ဒါကိုတနည်းအားဖြင့်နားလည်လွယ်အောင်ပြောရရင်တော့မှတ်ဉာဏ်အောင်မြင့်တင်ပေးတာဖြစ်ပြီးစဉ်းစားသုံးသပ်နိုင်စွမ်းနဲ့ကြက်မှတ်နိုင်စွမ်းမြင့်မားလာစေတာဖြစ်ပါတယ်။ဒါကြောင့်ကော်ဖီတောက်ပြီးတော့စာချက်ရင်များများပိုမှတ်မိတာဖြစ်ပါတယ်။နောက်ဆုံးတစ်ချက်ကတော့ caffeine က athletic performance ကိုမြင့်တင်ပေးပါတယ်။ကဖင်းနဲ့ပါဝင်တဲ့ကော်ဖီဒါမှမဟုတ်အားဖြည့်အချွေတွေကိုတောက်ပြီးလေ့ကျင့်ခန်းလုပ်မယ်ပြေးလွှားမယ်ရေကူးမယ်စတဲ့ကိုယ်လက်လှူရှားမှုတွေကိုပြုလုပ်မယ်ဆိုရင်ပုံမှန်ထက်ပိုပြီးကောင်းအောင်မြန်အောင်ပြုလုပ်နိုင်တယ်လို့ဆေးပညာလေ့လာတွေ့ရှိချက်တွေမှာဖော်ပြထားပါတယ်အချို့သောလေ့လာတွေ့ရှိချက်တွေမှာဆိုရင်စိတ်ကြယောဂဖြစ်နိုင်ခြေကိုနည်းစေတယ်အယ်ဇိုင်းမာယောဂပါကင်ဆန်ယောဂစတာတွေကိုလည်းအထိုက်လျောက်ကာကွယ်နိုင်တယ်လို့ဆိုပါတယ်ဒါဆိုကော်ဖီကကောင်းကျိုးတွေကြီးပဲရှိတာလားဒီလိုတော့လည်းမဟုတ်ပါဘူးကော်ဖီကိုလွန်ကဲစွာတောက်သုံးမိမယ်ဆိုရင် anxiety လို့ခေါ်တဲ့စိတ်မတည်မငြိမ်ဖြစ်ခြင်းညအိပ်မပျော်ခြင်းကော်ဖီဆွဲသွားခြင်းနှလုံးခုန်မြန်ခြင်းရင်တုန်ခြင်းမောပန်းလွယ်ခြင်းစီးခဏခဏသွားခြင်းစတာတွေဖြစ်နိုင်ပါတယ်ဒါတွေတင်မကသေးပဲအချို့လူများမှာဆိုရင်သွေးပေါင်တက်စေနိုင်တယ်
ဝမ်းပြက်စေနိုင်တဲ့သတိဖြင့်လည်းပညာရှင်အချို့ကပြောဆိုကြပါတယ်။ဒါကြောင့်ကော်ဖီတီလည်းပုံမှန်ပဲတောက်ရင်အကျိုးရှိနိုင်ပြီးတော့များသွားရင်တော့ဘေးဖြစ်စေနိုင်တဲ့အရာတစ်ခုဖြစ်ပါတယ်။ဘယ်လောက်ဆိုရင်များတယ်လို့သတ်မှတ်တာလဲ။တစ်နေ့ကိုကော်ဖီဘယ်လောက်တောက်လို့ရလဲ။အခုကြည့်နေတဲ့ဗီဒီယိုလိုမျိုးစိတ်ဝင်စားဖို့ကောင်းတဲ့ကျန်းမာရေးဗဟုသုတရေးနဲ့လေ့ကျင့်ခန်းတွေကိုအမြဲတမ်းကြည့်ရှုနိုင်ဖို့ Facebook ပေါ်မှာဆိုရင် Dr. Beast Facebook page ကို like and follow လုပ်ထားပြီး notification လောက် on ပေးထားဖို့နဲ့ YouTube ပေါ်မှာဆိုရင် Dr. Beast မြန်မာ YouTube channel ကို subscribe လုပ်ထားပြီး notification လောက် on ပေးထားဖို့ဖိတ်ခေါ်ပါတယ်ခင်ဗျာAmerican အစားအသောက်နဲ့ဆေးဝါးကွပ်ကဲရေးအဖွဲ့အစည်း US Food and Drug Administration ကသတ်မှတ်ထားတာကတော့ပုံမှန်ကျန်းမာရေးကောင်းမွန်တဲ့လူတစ်ယောက်အတွက်တော့တစ်နေ့ကိုကဖင်း400 mg ဒါမှမဟုတ်400 mg အထိတောက်သုံးပေးလို့ရပါတယ်။ဒါဟာအကြမ်းဖျင်းကော်ဖီ၄ခွက်နဲ့ညီမျှပါတယ်။ဒါပေမဲ့ကော်ဖီအမျိုးအစားတစ်ခုနဲ့တစ်ခုလည်းမတူတာကြောင့်မိမိတောက်မဲ့ကော်ဖီမှာကဖင်းတက်ဘယ်လောက်ပါလဲဆိုတာကိုတော့ပြန်ဖတ်ကြည့်ဖို့လိုပါတယ်။နောက်တစ်ချက်ကတော့တချို့ကော်ဖီတွေကအရသာကောင်းအောင်တကြားများများထည့်ထားတာစားထည့်ထားတာစတာတွေလည်းရှိတတ်ပါတယ်။ဒီလိုကော်ဖီတွေဆိုရင်တော့များများတောက်လို့မကောင်းပါဘူး USFDA ကအကြမ်းပြင်းကော်ဖီ၄ခွက်လို့ပြောထားပေမဲ့ဒါဟာပါဝင်တဲ့ကဖင်းပမာဏနဲ့ဆက်တဲ့အရည်အတွက်ကိုပဲရည်ညွှန်းတာဖြစ်တဲ့အတွက်ကျန်တဲ့အချက်တွေကိုတော့မိမိဘာသာချိန်ဆပြီးမှတောက်သုံးရမှာဖြစ်ပါတယ်သတိပြုရမှာကတော့ကိုဝင်ဆောင်မိခင်တွေအတွက်ဆိုရင်ကဖင်း200 mgဒါမှမဟုတ်အကြမ်းပြင်း2ခွက်အထိပဲတောက်တင်တယ်လို့ပြောထားပြီး12နှစ်ကနေ18နှစ်အတွင်းဆိုရင်တော့ကဖင်း100 mg နဲ့12နှစ်အောက်ဆိုရင်တော့ကဖင်းပါဝင်တဲ့အစားအစာဥပမာကော်ဖီကိုလာပက်ဆီစတာတွေဘာမှမတောက်သုံးသင့်ဘူးလို့ American Academy of Pediatrics AAP ကဆိုထားပါတယ်ပုံမှန်လင်းလင်းပြောရရင်တော့ကျွန်တော်တို့ငယ်စဉ်အသက်12နှစ်အောက်တုန်းကလည်းမသိတဲ့အတွက်ကြောင့်ကိုလာတို့ကော်ဖီတို့တောက်ခဲ့ပါတယ်ဒါပေမဲ့ဩဇာတိတ်ကမှကြီးမားတဲ့ AAP လို့အဖွဲ့အစည်းကထုတ်ပြန်ထားတဲ့အချက်လက်ဖြစ်လို့ကလေးတွေကိုကဖင်းတက်ပါတဲ့အစားအစာတွေမကျွေးတာတော့အကောင်းဆုံးဖြစ်မှာပါမိတ်ဆွေတို့တနေ့ကိုကော်ဖီဘယ်နှခွက်တောက်ဖြစ်လဲဘယ်တစ်စိတ်တွေကိုတောက်ဖြစ်တာများလဲနောက်ပြီးတော့တောက်မဲ့ကော်ဖီထဲမှာတကြားနို့မုံနို့စီကော်ဖီမိတ်စတာတွေထည့်ပြီးတောက်ဖြစ်လားဆိုတာကိုလည်းဒီဗီဒီယိုပြီးရင်အောက်က comment ထဲမှာရေးပေးတော့ပါအောင်ခင်ဗျာဒါဆိုကျွန်တော်ဖြေဖို့ကြံတဲ့နောက်ဆုံးမေးခွန်းကတော့ကော်ဖီကခန်းစာဖြစ်စေသလားဆိုတဲ့မေးခွန်းမှာအခုနောက်ဆုံးစမ်းသပ်စစ်ဆေးမှုတွေအရကော်ဖီကခန်းစာမဖြစ်စေုံတော့မကအတိုင်းချင်းနဲ့ပဲတောက်သုံးမယ်ဆိုရင်တချို့သောခန်းစာအမျိုးအစားတွေဖြစ်နိုင်ခြေကိုတော့လျော့သွားစေတယ်လို့ဆိုပါတယ်ဒါပေမဲ့ကျွန်တော်တောက်လျှောက်ပြောခဲ့သလိုပါပဲကော်ဖီတစ်မျိုးနဲ့တစ်မျိုးလည်းပါဝင်ပစ္စည်းမတူနိုင်သလိုကိုကတကြားတွေနှုတ်မှုန့်တွေအများကြီးထည့်ပြီးဖြောမယ်ဆိုရင်လည်းကျန်းမာရေးနဲ့မညီညွတ်တဲ့ကော်ဖီတစ်ခွက်ဖြစ်သွားနိုင်ပါတယ်ကိုကကော်ဖီကြိုက်တဲ့သူဆိုရင်တော့ပါဝင်ပစ္စည်းကောင်းမွန်တဲ့ကျန်းမာရေးမထိခိုက်စေမဲ့ကော်ဖီ brand တစ်ခုကိုရွေးထားပြီးအတိုင်းအချင်းနဲ့တောက်သုံးသင့်ပါတယ်ဒါဆိုရင်တော့အားလုံးကော်ဖီအကြောင်းသိသွားလောက်ပြီလို့ထင်ပါတယ်နောက်ဗီဒီယိုတစ်ပုဒ်မှာပြန်ဆောင်ကြတာပေါ့ခင်ဗျာ